မိဘများအားလုံးမင်္ဂလာပါခင်ဗျာမိမိရဲ့သားသမီးတွေကိုငယ်စဉ်ကတည်းကနေစပြီးတော့စီးပွားရေးဆိုတဲ့လုပ်ငန်းကိုအခြေခံလေးတွေနားလည်သွားအောင်ကိုမိဘတွေရဲ့လက်ငုပ်လက်ရင်းလုပ်ငန်းအမွေတွေကိုလုပ်တဲ့ဂိုင်တက်အောင်ကျွန်တော်တို့သင်ကြားလေ့ကျင့်ပေးနေပါတယ်အင်္ဂလန်နိုင်ငံ ABU UK မှာရှိတဲ့ဒီ Gibson Bay Education ကနေပြီးတော့မှသင်ယူညွှန်းနှန်းကိုကျွန်တော်မြန်မာပြည်မှာ Young CEO ဆိုတဲ့ program နဲ့ကျွန်တော် batch 1ဖွင့်လှစ်ပြီးခဲ့ပါပြီ။အဲ့ဒီပွဲကတော့ရန်ကုန်မှာရှိတဲ့ကျွန်တော်တို့ဒီ public ကျောင်း private school တွေနောက်ပြီး international school တွေကကျောင်းသူကျောင်းသားပေါင်း50တက်ရောက်ခဲ့ကြပါတယ်။အခုဆက်လက်ပြီးတော့လဲ batch 2ကိုကျွန်တော်တို့ဇွန်လ22ရက်နေ့မှာကျွန်တော်တို့ဆက်ပြီးတော့ဖွင့်လှစ်သွားပေးမှာပဲ။ရန်ကုန်မန္တလေးတပြိုင်တည်းဖွင့်လှစ်မှာဖြစ်ပြီးတော့ကျွန်တော်ကိုယ်တိုင်သင်ကြားပေးမှာဖြစ်ပါတယ်။online ကနေပြီးတော့အားလုံးပေါင်း12ရက်ညဘက်ဒီမှာသင်ကြားမှာဖြစ်ပါတယ်ပြီးရင်တော့ကျောင်းပည့်ရဲ့စနေတနင်္ဂနွေတွေမှာတော့လက်တွေ့သင်ခန်းစာအနေနဲ့ကျွန်တော်ကျောင်းမှာလာပြီးတော့လေ့ကျင့်သင်ကြားအောင်မှာဖြစ်ပါတယ်အဲဒါပြီးရင်တော့တို့လေးတွေ business presentation လေးတွေပြိုင်ပွဲလေးတွေလည်းလုပ်ကြအောင်မှာပေါ့အဲတော့စိတ်ဝင်စားတဲ့မိဘများရှိရင်သင်တန်းနဲ့ပတ်သက်တဲ့သင်တန်းကောင်းစဉ်အသေးစိတ်နောက်သင်တန်းသင်ရမယ့်ပုံစံသင်တန်းခြေအားလုံးကိုကျွန်တော်ဒီ post ဆက်အောက်မှာဖော်ပြထားပါတယ်ဝင်ရောက်ဖတ်ရှုပေးပါအဲတိလူဒီများကိုလည်းဓာတ်ရိုက်စုံစမ်းမေးမြန်းနိုင်တဲ့ဖုန်းနံပါတ်ကျွန်တော်ပေးထားပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်